ဘသူ့ကိုမြုံနေရလဲမြားလေးဟောသမီးလေးကိုခင်ကြီးကဘယ်သွားလို့လဲဈေးဘက်ကိုသွားမယ်လို့တော့ပြောသွားတာပဲဈေးကိုဘာသွားလို့တာလဲခိုင်းစရာရှိရင်မထေကိုလွတ်လိုက်တော့မဟုတ်ဘူးကောင်းခန့်ရဲ့တခြားကိစ္စတစ်ခုရှိလို့နေမှာပေါ့အော်ပြန်လာပြီတော်ပါသေးရဲ့သမီးဖေဖေကအစိုးရပြန်ရောက်နေပါလားဘယ်ကပြန်လာလဲခင်ကြီးဦးမောင်ကလေးပွဲရောင်းလာပါဘာသွားလို့တာလဲတမီးလေးစီသွားတာပါအဲ့လိုနေတိုင်းသွားတာပဲလားနေတိုင်းသွားတာမဟုတ်ပါဘူးဖေဖေနေ့ရက်၃ရက်နေမှတစ်ခါလောက်သွားတာပါအဲ့လိုခဏခဏသွားမကြခင်လူတွေရိမ့်လေးကုန်လိမ့်မယ်ကောင်းခန့်ရဲ့ကျမသာဆိုလို့ရှိရင်လေနေတိုင်းလိုလိုသွားမိမှာပဲကို့တမီးလေးပဲလေအမေလှုပ်တယ်လို့တွေ့ကျင်တာစမ်းလာစမ်းလာမစမ်းလာအကြောင်းမဟုတ်ဘူးခက်ကလာကြီးကကောင်းတော့မဟုတ်ဘူးအားလုံးဒုက္ခရောက်ကုန်လေလေမသွားလာစင်ကြတော့ခင်ကြီးဟုတ်ဟုတ်ကဲ့ပါဖေဖေ